အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တက်နိုလော်ဂျီချန်နယ်မှာအပြန်လဲတွေ့လို့လိုက်ပါတယ်ဒီနေ့ရောကျွန်တော်တို့ဆိုလာပြားနဲ့ကွန်ထရိုလာနဲ့ဘယ်လိုတွေ့တိုင်းရမလဲဘယ်လိုစက်တင်နဲ့ချိန်ရမလဲဆိုတာကိုကျွန်တော်ရှင်းလင်းပြသပေးပါမယ်ပါတယ်ကျွန်တော်ချန်နယ်လေးကိုခုမှရောက်ရှိရဆိုရင်တော့ ဒီကောင်းကူကကျွန်တော်တို့ကမတွဲမဖြစ်တွဲပေးရမယ်အရာတွေပေါ့နော်ဒီမျိုးလိုအနေနဲ့သုံးဆက်ရမယ်ဆိုရင်တော့MPPD ကွန်ထရိုလာရှိမယ်ကျွန်တော်တို့PWM ကွန်ထရိုလာရှိမယ်ကွန်ထရိုလာမျိုးစားမျိုးပေါ့နော်အဲ့ဒီမှာကျွန်တော်တို့PWM နဲ့MPPD ကွန်ထရိုလာဘာတွေကွာခြားပါလဲဆိုတော့MPWM ကွန်ထရိုလာကြတော့ကျွန်တော်တို့အတွင်းနာအလုပ်လုပ်မယ်အတွင်းနဲ့ပုံစံချင်းတော့တူတယ် MPPD မှာဘာတွေကွာပါလဲဆိုတော့MPPD မှာကြတော့ကျွန်တော်တို့ကျွန်တော်ဆိုလာပြားနေအောင်ကြီးအားနေတဲ့အချိန်မှာလို့ပါလို့ဆိုသူကပို့ MPPD ကွန်ထရိုလာနဲ့ဆိုလာပြားနဲ့ကျွန်တော် အဘီဘီဒီကွန်ထရိုလာနဲ့ဆိုလာပြားနဲ့ကျွန်တော်တွဲမပြခင်ကျွန်တော်ဒရိုင်းမပြခင်မှာကျွန်တော်ဘက်တရီလေးကိုဘက်တရီလေးကိုဘယ်လိုအမ်ပီယာလေးကျွန်တော်တွက်ချက်ရမလဲဆိုတာလေးကိုကျွန်တော်အကြံပြလေးတစ်ချက်ပြပြပေးပါမယ်နော်ကျွန်တော်ဘက်တရီတလုံးအားပြဖို့ဆိုလို့ရှိရင်လိုအပ်တာကတော့ကျွန်တော်တို့အမ်ပီယာပေါ့နော်အမ်ပီယာများများသွင်းရင်တော့အားမြန်မြန်ပြည့်မယ်နည်းနည်းသွင်းရင်တော့အားကြာမှပြည့်
ตัวเองลงไม่เอาเนาะเอ่อเราผู้ลักษณะจนเตียร์ไอ้เอสแบตเตอรี่โหตัวผู้เตียร์ไอ้เอสแบตเตอรี่โหจนเราจนเราชาร์จเร่งบ่เนาะชาร์จเร่งโหจนเราวันสี่วันสี่นี่ทางเนี่ยจนเราตัวไม่สรุปสิวันสี่มาดีกว่าสิวันสี่มาเตียร์เอาไปเอาตั้งมาเลยจนเราผู้เราจะรู้ว่าวันสี่ไปทางเนาะจนเร่ง ဒီပေါ်ဖူးချတယ်ပေါ့နော်ဖူးချတယ်ပြည့်တဲ့အချိန်အရဆယ်နာရီလို့တို့တတ်တယ်ကျွန်တော်တူးစီမှာထားလိုက်လို့ရှိရင်ကျွန်တော်တို့ကအပြည့်တော်မယ်ဆိုတော့20အမ်ပီယာတော့ဖြစ်သွားတယ်ခြာချင်းပြည့်တဲ့အချိန်က9နာရီပဲကြာတော့မယ်အဲ့တော့ကျွန်တော်မိတ်ဆွေတို့အနေနဲ့တော့ကျွန်တော်တို့ခြာချင်းကိုမေမေအားသွင်းမယ်ဆိုလို့ရှိရင်ဘက်တရီပျက်စီးတက်စီးနိုင်တဲ့ဘက်တရီရောရှိပါတယ်နော်ကျွန်တော်တို့လောတဲ့
Kena di sini, jangan lupa si tuan lain, no? Jangan lupa berarti tada, mana berarti tada? Umat ini kami berarti solusi, ini kami ini tinggal cawalan ini era tada baru kita baca, no? Kalau mati solusi ini di bawah saya mahu abis, jangan berarti buat dua, discussion bawa mah, awak mah link jangan cawe tawa, mana? Air mana? Tua abis atau cawe atau chip siu jalan, no? Kalau jangan lupa berarti uatin bu. Ambiyali wo jamie TV solution, cina lo sura biya wo siri dua mla per dua mla so sura wo cina aji video ma biya gaya ali wo de cila utawa biyo cishu biwa, ma cishu a de solution le, i video esong ma cina biya biyo tim biha ba mena. Cina lo kondurali e nameplate di ma pare usali e aja lo. Awo dua bu sistem dong mla, four 24 bu sistem dong mla, 48 bu sistem dong mla so biyo, miu sa dong miu ne la si ba e de chua lo. PWM controller BBB, ABBD controller BBB, 12 system, 24 system, so you can use it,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  no? How do you use it? You can use it, you can use it, you can use it, 12 system, 24, 48 system, no? I do so, you can use 12 system, you can use 12 system, you can use DC, 16, DC, 10, Tong juga me, tu sahaja mampar, no. So 24 sistem macam apa? DC, 24 ni biar DC dia ngaji budi, do ONP yang mana, no. Nabi biar 48 sistem macam apa? DC, 45 ni biar DC dia ngaji budi macam ni, 16 sistem ni, tong juga yang macam apa? Ada mana? Jangan lupa kontrol asal dia biar, lalu biar baju adi biar macam apa? Dengan lu kontrol. Mapi hari puri ni makai diusolusi.
อาตวินบ่บ่อเซมบีบ่เนาะคุณละสิเราจะเอาชื่อมาเปลี่ยนหาได้หาได้ก็เราจะรู้จิบิโนนี่เนี่ยปีลูลูแวนคอนโทรลเลอร์ไปตรงๆ โซล่าคอนโทรลเลอร์โจจวนบีโจจวนบีอ่ะมั้ยโซล่านี่ลาได้ဥစ္စာကိုကွန်ထရိုလာကိုโจจวนမိရမယ်အဲ့လိုโจจวนပြီဆိုတာเนี่ยကျွန်တော်စက်တင်လေးတွေကိုအမှန်ချိန်နှားပြီးပြီလို့ရှင်ကျန်တဲ့အပိုင်းတွေကိုတူတူအလုံးလုံးဆောင်သွားမှာဖြစ်ပါတယ်ကျွန်တော်ပရမရှင်းပြလာတဲ့ဥစ္စာတွေအရတော့ဒီကွန်ထရိုလာနဲ့ဆိုလာနဲ့ဘက်တရီနဲ့ဘယ်လိုကိုက်ညီအောင်အသုံးပြုရမယ်ဘယ်လိုတွဲရမယ်ဆိုတာလေးကိုအက
controller ကျွန်တော်တို့ကွန်ထရိုလာတစ်ခုကိုကျွန်တော်တို့မကြွိုင်းရင်ကွန်ထရိုလာကိုကျွန်တော်တို့ဘက်ထရီနဲ့အရင်ချိတ်ဆက်ပေးရမှာဖြစ်ပါတယ်နော်ဘက်ထရီနဲ့အရင်ချိတ်ဆက်ပေးပြီးတော့မှဒုတိယအဆင့်နေတဲ့ကျွန်တော်တို့ဆိုလာနေလာတဲ့ကွန်ထရိုလာဝိုင်ယာတို့ကိုကွန်ထရိုလာတွေကိုအရင်သွင်းပြီးလို့ရှိရင်ကွန်ထရိုလာအများစုကပစ္စည်းတတ်ပါတယ်တချို့ကွန်ထရိုလာမှာကြတော့အမှားခံတဲ့စနစ်တွေပါတယ်အတွက်သ
ဒီနေ့ကျွန်တော်တို့ဒီဘတ်ထရီကိုကျွန်တော်တို့ကွန်ထရိုလာရဲ့ဟိုထည့်ပြီးတော့ဘတ်ထရီကိုမထိတာဘူးဆိုလို့ရှင်ကွန်ထရိုလာပျက်စီးတတ်ပါတယ်เนาะအဲ့ဒါလေးကိုလည်းသတိထားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှင်ကျွန်တော်တို့အခုလက်ရှိစက်တင်ချိန်မဲ့အပိုင်းပေါ့เนาะစက်တင်ချိန်မဲ့အပိုင်းကြောင့်ကျွန်တော်တို့ဒီမင်းတို့အနေနဲ့ဘတ်ထရီတိုက်ပေါ့เนาะဘတ်ထရီတိုက်ဘယ်လိုဘတ်ထရီ
ကျွန်တော်ရေးချွဲပြီးရမှာဖြစ်ပါတယ်တွဲဖို့သုံးမလားတွန်24ဖို့သုံးမလား48ဖို့သုံးမလားဆိုပြီးတော့စနစ်မျိုးကျွန်တော်တို့ရွှေလို့ရတယ်လို့သူကဒီအော်တိုမက်တစ်လည်းရွှေပြီးသားရှိပါတယ်เนาะဒါကျွန်တော်တို့ဒီစက်တင်ဘာလေးကိုဘယ်လိုဝင်ပြီးတော့ရွှေလို့ရမှာဆိုတာလေးကိုကျွန်တော်အကြံပေးလေးကိုကျွန်တော်ပြောပြပြီးရမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုခြိုက်နေတဲ့ဆိုလို့ရှင်လိုက်ရယ်ရှယ
Thank you.